အနောက်မြို့ကင်ကိုကြီးမက်ဆီရဲ့တကြောပြန်နူကန်ခွင်းကြီးစီတို့ဘာစီလိုနာတင်းရဲ့ကနဝေကစားမကြီးလီယိုနယ်မက်ဆီကတနင်္ဂနွေနေ့ကအသစ်ပြုပြင်တိစောက်နေတဲ့ Spotify နူကန်ခွင်းတစ်ကြီးတွေကိုလွတ်ဝက်စွာလာရောက်လဲပတ်ခဲ့ပြီးပရိသတ်တွေတယောက်မှမတီးခဲ့ကြပါဘူးလက်ရှိအမေရိကန်မေဂျာလီမှာကစားနေတဲ့မက်ဆီရဲ့ဒီလိုမျိုးလောက်ခီးစဉ်ကဘာကာပရိသတ်တွေကြားမှာသူတို့ရဲ့စူပါစတာပြန်လာမဲ့အရေးနဲ့ပတ်သက်ပြီးဆေးလုံရှားမှုတွေကိုပိုပြီးကြီးမားစေခဲ့ပါတယ်မက်ဆီကနူကန်ခွင်းကြီးစီကိုလာရောက်လဲပတ်ခဲ့ပြီးတဲ့နောက်မှာတော့သူ့ရဲ့ခန်းစားချက်တွေကိုပုံမှန်လည်ထုတ်ပေါ်ပြောဆိုခဲ့ပါတယ်သူပြောခဲ့တဲ့စကားတွေကပိုပြီးအဓိပ္ပာယ်သက်ရောက်မှုတွေရှိခဲ့ပါတယ်မင်းကကျွန်တော်ရဲ့စိတ်ဝင်ကျင်နေမြလွမ်းဆွနေခဲ့တဲ့နေရာကိုပြန်သွားခဲ့ပါတယ်ကျွန်တော်တို့ပြောရှင်းမှုတွေကြီးကြီးမားမားရရှိခဲ့တဲ့နေရာတစ်ခုပေါ့ခဏကြာရင်ကျွန်တော်ပြန်လာနိုင်မယ်လို့မျှော်လင့်ပြီးကစားမတယောက်အနေနဲ့နှုတ်ဆက်ဖို့အတွက်မဟုတ်ပဲအဲ့ဒီလိုလေကျွန်တော်ဘယ်တော့မှမလုပ်နိုင်ပါဘူးလို့မက်ဆီကဖွင့်ရပြောကြားခဲ့ပါတယ်မက်ဆီကဒီစကားတွေကပရိသတ်တွေကြားမှာစိတ်ဝင်စားမှုတွေမြင့်တက်လာစေခဲ့ပါတယ်အကြောင်းကတော့သူကကစားမဘောကနေနားယူတော့မယ်ဆိုရင်တော့လူကန်ကိုပြန်လာပြီးပရိသတ်တွေနဲ့နှုတ်ဆက်ပွဲလောက်ရုံတက်တာလာမှာမဟုတ်ဘူးလို့အတီးလင်းပြောကြားခဲ့တာကြောင့်ဖြစ်ပါတယ်ဒီစကားကသူ့အနေနဲ့ဘာစီလိုနာအသင်းကိုနောက်ဆုံးချိန်ပြန်လာကစားပေးမဲ့ဆန္ဒကိုပြပြတဲ့တန်ပေါ်ပြနေတယ်လို့ဖြစ်နေပါတယ်ဘာစီလိုနာအသင်းနဲ့မက်ဆီတို့ရဲ့မပြီးပြတ်တဲ့ဇလန်တစ်ခုကိုပရိသတ်တွေကမျှော်လင့်နေကြတာဖြစ်ပါတယ်မက်ဆီရဲ့ဒီလိုမျိုးစကားသွားလာကြောင်းဘာကာပရိသတ်တွေကသူဟာအသင်းအတွက်နောက်ဆုံးချိန်အနေနဲ့ကာလာတူပဲဖြစ်စီပြန်လည်ကစားပေးမဲ့သဘောဖြစ်လာမလားလို့ထင်ကြေးပေးမှုတွေလည်းမြင့်တက်လာနေပါတယ်လီယိုနယ်မက်ဆီကလက်ရှိမှာအမေရိကန်မေဂျာလီမှာကစားနေပေမဲ့လည်းသူ့ရဲ့ကစားသမားဘဝဘောလုံးလောကကိုဆုံးဖြတ်ရမယ့်အချိန်မှာဘာစီလိုနာအသင်းမှာပဲပိတ်သိမ်းခြင်းနဲ့ဆန္ဒရှိနေတယ်ဆိုတာကိုသူ့ရဲ့ဒီစကားတွေကခိုင်မာစွာပြသနေပြီးသူရဲ့အင်ဂျင်နဲ့စိတ်ကအလွန်ကိုပြင်းပြနေတယ်လို့ယူဆရပါတယ်။ဘာစီလိုနာတင်းရဲ့ဥက္ကဋ္ဌဖြစ်သူဂျိုအန်လာပေါ်တာကလည်းနူကွန်ကွင်းတေးကြီးတိဆောက်ပြီးစီးတိုင်းတဲ့တိုင်းနဲ့မက်ဆီအတွက်ကြီးကျယ်ခမ်းနားဆုံးဂုဏ်ပြုပွဲကျင်းပပြီးသွားမယ်လို့ကြေညာပေးထားခဲ့တာဖြစ်ပါတယ်။မက်ဆီရဲ့ကစားမပွဲနှုတ်ဆက်ပွဲကဘာစီလိုနာတင်းရဲ့တမိုင်းအတွက်မဖြစ်မနေလှုပ်ဆောင်ရမယ့်အရာတစ်ခုဖြစ်သတ်မှတ်ထားကြပါတယ်။ဒီလိုမျိုးမက်ဆီရဲ့လောကခရီးစဉ်နဲ့သူရဲ့မျှော်လင့်ချက်စကားကြောင့်ဘာစီလိုနာတင်းရဲ့ပရိသတ်တွေကသူတို့ရဲ့ကနဝေသူရဲ့ကောင်းကတစ်ချိန်ချိန်မှာနူကန်ရဲ့မြက်ခင်းမော်ကိုဘာစီလိုနာကစားမတယောက်အနေနဲ့ပြန်လည်အခြေချလာအောင်မယ်လို့ပုံမခိုင်မာတဲ့မျှော်လင့်ချက်တွေရှင်းသန်လာခဲ့ကြပါတယ်။နူကန်ကွင်းတေးကြီးဖွင့်လှစ်ချိန်ကမက်ဆီရဲ့ကာလာတို့ပြန်လာမှုအတွက်အကောင်းဆုံးချိန်ဖြစ်လာနိုင်ပါတယ်။မက်ဆီရဲ့နူကန်စီကိုလှုပ်ဝက်လာရောက်မှုကနှွေးထွေးတဲ့စိတ်ခံစားမှုလိုင်းလုံးတွေဖြစ်ပေါ်စေခဲ့ပါတယ်။ဘာစီလိုနာတင်းကိုချင်းမြတ်နေတဲ့ပရိသတ်တိုင်းကမက်ဆီကကစားမတူထပ်ပို့တဲ့အသင်းရဲ့ icon တစ်ခုတစ်ပွဲဖြစ်နေပါတယ်။နူကန်ကွင်းတေးကြီးကလည်းခေတ်သစ်ဘာစီလိုနာတင်းရဲ့စတင်ခြင်းဖြစ်ပေမဲ့မက်ဆီရဲ့တမိုင်းဝင်ချီရောက်တွေအောင်ပွဲတွေနဲ့ပြည့်နေတဲ့ကွင်းဟောင်းရဲ့အငွေ့တက်ကိုတော့မက်ဆီပြန်လာမှသာပြီးဆုံးမှာဖြစ်တယ်လို့ပရိသတ်တွေကခံယူထားပါတယ်။လီယိုနယ်မက်ဆီရဲ့ပြန်လာနိုင်မှုမျှော်လင့်နေဆိုတဲ့စကားမှာဘောလုံးသမားရဲ့ကြီးကျယ်ဆုံးသောရည်မှန်းချက်တစ်ခုပုံကွယ်နေတယ်လို့ဆိုရမှာလည်းဖြစ်ပါတယ်။ ဒီမှာဒီလိုတက်တဲ့ရဲ့အမားကိုချပြပေး